စေအုပ်စုအာဏာသိမ်းပြီးချိန်ကနေ2023ခုနှစ်ဇူလိုင်လအထိနိုင်ငံလုံးအတိုင်းအတာနဲ့အစုလိုက်အပြုံလိုက်တပ်ဖြတ်ခံရသူ1600နီးပါးရှိပြီးအဲထက်က1000ကျော်ကစကိုင်းနယ်မကွေးတိုင်းတွေကဖြစ်တယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ရဲ့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့အချက်အလက်တွေမှာဖော်ပြထားပါတယ်600ခေါ်ပါလား600လောက်ပါအေးစေကူကဟောရွာကားစီရွာတဲ့ကားစီကောင်းကြောင်းနဲ့ကားတွေစကိုင်းနယ်မကွေးတိုင်းအတွင်းအစုလိုက်အပြုံလိုက်တပ်ဖြတ်မှုအောင်115ကြိမ်ကျူးလွန်ခဲ့ပြီး2016ရောက်တည်ဆုံးခဲ့တယ်လို့ဆိုပါတယ် Energy ဝန်ကြီးဌာနကရရှိထားတဲ့စေအုပ်စုကျူးလွန်ခဲ့တဲ့အချက်အလက်တွေအရ9ဦးနဲ့အထက်အစုလိုက်အပြုံလိုက်တပ်ဖြတ်မှုကတနိုင်ငံလုံးမှာအနည်းဆုံး144ဦးကျူးလွန်ခဲ့ပြီးအပြစ်မဲ့ပြည်သူ1595ဦးကိုတပ်ဖြတ်ခဲ့တယ်လို့လည်းဖော်ပြထားပါတယ်နောက်ဆုံးကျူးလွန်ခဲ့တဲ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုက2023ခုနှစ်ဇူလိုင်လ21ရက်နေ့စကိုင်းတိုင်းရင်းမာပြည်မြို့နယ်စုံချောင်းကျေးရွာမှာကျူးလွန်ခဲ့တဲ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုဖြစ်ပြီးဒီတက်ဖြတ်မှုမှာအသက်16နှစ်အောက်4ဦးအပါအဝင်အပြစ်မဲ့ပြည်သူ14ဦးအစုလိုက်အပြုံလိုက်တက်ဖြတ်ခံခဲ့ရတယ်လို့လူ့ခွင့်ရေးဆိုင်ရာဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အချက်ပဲစေအုပ်စုကအစုလိုက်အပြုံလိုက်တက်ဖြတ်မှုတွေကိုစနစ်တကျကျင့်သုံးနေပြီးပုံမူပြင်းထန်စွာနဲ့ကျေပြန့်စွာအစုလိုက်အပြုံလိုက်တက်ဖြတ်နေတာကိုအချက်လက်တွေကဖော်ပြနေတယ်လို့လည်းဆိုပါတယ်။အခုလိုအစုလိုက်အပြုံလိုက်တက်ဖြတ်ပြီးစေအုပ်စုရဲ့လူ့ခွင့်ရေးချိုးဖောက်မှုတွေနဲ့နိုင်ငံတကာရာဇဝတ်မှုကျူးလွန်နေမှုတွေကိုဖော်ထုတ်နိုင်မှုဒေသခံတွေအနေနဲ့သတင်းပေးကြဖို့လည်းလူ့ခွင့်ရေးဆိုင်ရာဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။